나만의 비밀 정원 속으로 도시의 소음은 멀리 사라지고 따스한 햇살 아래 여유를 마셔 오렌지 주스처럼 온몸 가득히 천리로 만든 무지개 꿈을 담아 예쁜 꽃들을 친구에게 전해주려 이 행복한 기분 가득 채워갈래 ဒီနေ့မှာတော့ကျမရဲ့ဥယျာဉ်ခြံလေးတဲကိုသွားခဲ့ပါတယ်မြို့ပြရဲ့ဝေးကွာတဲ့နေရာမှာစိတ်ပေါ်ပါစွာနဲ့ကျွန်မအသီးဖြော်ရည်လေးတွေသီးစုံကျဲလီလေးတွေကိုပန်းအလှပြင်တာတွေကိုပျော်ရွှင်စွာလုပ်ခဲ့ပြီးခုလိုပန်းပင်လေးတွေကိုမိတ်ဆွေတွေလက်ဆောင်ပေးဖို့အပြန်လဲတည်ခဲ့တဲ့စိတ်ကူးရင်ဗီဒီယိုလေးပါရှင်